ရွှေရတနာနီလာပလဲစီလာဆွေမလာမေမချီမွဲအလောက်ဆိုရာအစင်မမြဲသင်္ခါရပဲကွယ်ယူတာသိဝေသဘောကရှူစေလောကအလားစီနိုင်နေလေအစီပြေဘဝလာပါရေးဝေရှင်နေကအလားသာတွေ့ကိုယ်အပြောင်းမြမြနှလုံးလာပါစီကွယ်အမုန်းစကားမစိုးချစင်နာတကယ်နှလုံးသားကို